ကျေးဇူးပါတယ်အခုကျွန်တော်တို့ဒီအထမအုံဆုံးသွားတဲ့ဘုဖုံးမြတ်ကျော်အဲ့လိုအေးစစ်ဖြစ်သွားတာကျွန်တော်တို့ယာယီဝင်တာပါတယ်ဒီကစိတ်မထီခုံရိုက်ချိုးတက်တဲ့ယာသူရှိတယ်အဲ့လိုအခုခုံလည်းမချိုးချိုးစရာခုံလည်းကျွန်တော်တို့မထားဘူးခင်ဗျာကျွန်တော်ဒီလီဒါဖွဲ့ရတဲ့ရန်တော်တယ်ချိုးစရာခုံလုံးဝမထားဘူးနေ့ကနေ့ကောင်းနေတဲ့ကောင်းနေတိုင်းတက်ဆုံးကောင်းပါတယ်ကျွန်တော်တို့ငယ်ချင